မင်္ဂလာပါကျွန်တော်တော့ Gambi Studio ကလွင်ဖို့ဖြစ်ပါတယ်ဒီနေ့ဗီဒီယိုလေးမှာတော့ပြင်မှာကျွန်တော်တို့ကင်မရာနဲ့ရိုက်ခဲ့တယ်ပေါ့နော် handshake နဲ့ရိုက်ခဲ့တယ်ကျွန်တော်တို့ကဒီ track တွေပေါ့နော် track ဆိုတာလမ်းလျှောက်ပြီးတော့ရိုက်တယ်ကျွန်တော်တို့ကရွေရှားကင်မရာရွေရှားပဲ movement လေးတွေကိုကျွန်တော်ရိုက်တဲ့အခါမှာတကယ်တမ်းဆိုရင်ကျွန်တော် body stabilizer လိုမျိုးကျွန်တော် rolling လိုဟာမျိုးနဲ့ရိုက်လိုက်ရတာရှိတယ်ပေါ့နော်တကယ်လို့အဲ့လိုမျိုး Korea ရင်းနဲ့မရိုက်နိုင်လို့ကိုယ့်အကိုလက်နဲ့ပဲရိုက်တာပေါ့နော်ဖုန်းနဲ့ပဲဖြစ်ဖြစ်ကင်မရာကိုလက်နဲ့ကိုင်ပြီးပဲရိုက်တဲ့အခါကျရင်ဘာလေးတွေဖြစ်လဲဆိုတော့ handshake လေးတွေလှုပ်ရှားမှုလေးတွေဖြစ်တယ်ပေါ့နော်ကြည့်ရတာတုံးလိုခါလိုမျိုးတွေမြင်ရတာကြည့်မကောင်းတတ်ဘူးပေါ့နော်ဒီနေ့ဗီဒီယိုမှာတော့ခုနပြောခဲ့သလိုကင်မရာကိုလက်နဲ့ကင်ပြီးတော့လှုပ်ရှားပြီးရိုက်လာခဲ့တယ်ပေါ့နော်လှုပ်ခါနေတဲ့ဗီဒီယိုတွေကိုဘယ်လိုမျိုးငြိမ်သွားအောင်ညံ့ညံ့ညောလေးဖြစ်သွားအောင်ဘယ်လိုလုပ်ရမလဲဆိုတာလေးကိုရှင်းပြပေးသွားမှာလုပ်ပြပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီ Adobe Premiere Pro မှာဘယ်လိုလုပ်ရလဲဆိုတာကိုလည်းပြသပေးသွားမှာဖြစ်တယ်လို့ Adobe After Effects မှာကိုလည်းဘယ်လိုလုပ်ရလဲဆိုတာကိုတခါလေးပြသပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အရင်ဆုံး Premiere Pro software တွေကိုဝင်ပြီးလေ့လာကြည့်ကြရအောင်အခုဒီဗီဒီယိုလေးကိုကြည့်ကြည့်အောင်ဒီဗီဒီယိုလေးရဆိုရင်ကျွန်တော်ဒါဖုန်းကိုတော့လက်နဲ့ကင်ပြီးတော့ရိုက်ထားတာဖြစ်တယ်ပေါ့နော်အဲ့လိုကြောင့်မလို့လေးလိုက်မယ်ဆိုရင် handshake တွေပါနေတယ်ပေါ့နော်လမ်းလျှောက်နေတဲ့အတွက်ကြောင့်လက်ကလည်းမငြိမ်တာရောပေါ့နော်အဲ့အတွက်ကြောင့်မလို့ကျွန်တော်ကဒီကင်မရာရိုက်ချက်မှာတော်လေးကိုလှုပ်ခါနေတာကိုတွေ့ရလိမ့်မယ်ပေါ့နော်အခုဒီဗီဒီယို clip လေးကိုကျွန်တော်ဘာလုပ်မလဲဆိုတော့သူကို stabilize လုပ်မယ်ပေါ့နော် stabilize လုပ်မယ်ဆိုရင်အလွယ်တကူလုပ်လို့ရတယ်ဒီ lens လေးက Premiere Pro မှာရှိပါတယ်အဲ့ဒီကတော့ဘာလဲဆိုတော့ effect တွေကိုရင်သွားလိုက်ပါ effect ထဲမှာvideo effect ဆိုတာလေးရှိမယ်နော် video effect ထဲမှာကျွန်တော် distort ဆိုတာလေးကိုရွေးမှာဖြစ်ပါတယ်။ဒီ distort ဆိုတဲ့ထဲကိုရောက်ပြီဆိုရင်တော့ဆက်ရှာကြည့်လိုက်မယ် distort ရဲ့အောက်မှာ web stabilizer ဆိုတာလေးကိုတွေ့ရလိမ့်မယ်။အဲဒီ web stabilizer လေးကိုကျွန်တော်ဖြီးပြီးတော့မှကိုလုံးမဲ့ video လေးကိုဆွဲတင်ပြရမှာဖြစ်ပါတယ်။ဒီလိုတော့ကျွန်တော်ဒီ video လေးကို web stabilizer မလုပ်ခင် copy တစ်ခုလောက်ပွားထားလိုက်ပါ။ဘာကြောင့်လဲဆိုတော့မူရင်းလှုပ်ခါနေတဲ့ video နဲ့ stabilize လုပ်ပြီးသွားရင်smooth ဖြစ်သွားတဲ့ video နှစ်ခုကွာခြားချက်ကလေးကိုတီးဖို့တော့ပေါ့နော်။အဲ့ဒါလေးတော့ copy လေးပွားလိုက်အောင် order လေးဖြီးပြီးတော့မှအဲ့တော့ဒီဒုတိယဗီဒီယိုလေးကိုကျွန်တော် stabilize လုပ်မယ်ပေါ့နော်ပထမဗီဒီယိုတော့ကျွန်တော်မူရင်းတိုင်းပဲငကိုတိုင်းပဲထားလိုက်မယ်ပေါ့နော်အဲ့တော့ဒီခုန web stabilizer ဆိုတာလေးကိုကျွန်တော်ဖြီးပြီးတော့မှဒုတိယဗီဒီယိုလေးပေါ်ကိုဆွဲတင်လိုက်မယ်ဒါဆိုရင်ကျွန်တော်အပြာရောင် line လေးပေါ်လာပြီးတော့ analyzing in background step 1 of 2ဆိုတာလေးပေါ့နော်အဲ့ဒါလေးလုပ်လိုက်မယ်အဲ့ဒါလေးပေါ်လာမယ်ပေါ့နော်ပေါ်လာပြီးပြီးရင်နောက်တစ်ခုကဒီ effect control panel ထဲမှာ web stabilizer ဆိုတာလေးကရောက်လာပြီးတော့ပေါ့သူ run နေတာကိုတွေ့ရမယ်ပေါ့နော်ဒါ analyze လုပ်နေတယ်လို့ခေါ်တယ်ပေါ့နော်သူ auto automated analyze လုပ်နေတာဖြစ်ပါတယ်အဲ့ဒီမှာသူပါရှိလဲဆိုတော့သူမှာ setting လေးတွေရှိရပေါ့နော်အဲ့ setting လေးတွေကတော့ကိုလိုလိုလိုက်ပြုပြင်လို့ရတယ်လောလောဆယ်သူရဲ့ default setting အနေနဲ့ပဲသူက run နေခြင်းဖြစ်တယ်โอเคเนาะခုဆိုတော့ကျွန်တော်တို့ကပြီးသွားပြီပေါ့နော်ငြိမ်သွားပြီဆိုတော့ပြီးသွားပြီဆိုတော့ပေါ့နော်ပြီးသွားဆိုတော့သူ့ကိုကျွန်တော် play ကြည့်လိုက်မယ်ဟောဒါဆိုရင်ခုနလိုလှုပ်နေတော့မယ်ねသူကနည်းနည်းလေးညံ့ညောသွားတယ် smooth ဖြစ်သွားတယ်ပေါ့နော်အဲ့လိုမျိုးလေးရသွားမှာဖြစ်ပါတယ်ပို့ပြီးတော့တိတာထင်ရှားသွားအောင်ကျွန်တော်ပထမဒါမူရင်းဟာမှာဆိုရင်တော်တော်လေးလိုမျိုးလှုပ်ခါနေတယ်ပေါ့နော်stabilize လုပ်လိုက်တဲ့အခါကျတော့ဒါတိတာလေးညက်သွားတယ်ညံ့ညောသွားတယ်ပေါ့နော်အဲ့လိုမျိုးလေးသိရမှာဖြစ်ပါတယ်ဒါကဘာလဲဆိုတော့ဒါအခုကကျွန်တော်ဒီမှာ smoothness က 50% ပေါ့နော်50%ပဲလှုပ်ထားတာလှုပ်ထားသေးတယ်ပေါ့နော်အဲ့သူ့ကိုကျွန်တော်တို့ကထပ်ပြီးတော့ပို့ပြီးတော့ smooth ဖြစ်နေတယ်ဆိုရင်ပို့ပြီးတော့တန်ဖိုးကိုမြင့်လိုက်လို့ရသေးတယ်ပေါ့နော်ဥပမာကျွန်တော်ဒီမှာ80လောက်ထားကြည့်လိုက်မယ်နော်80လောက်ကျွန်တော်ထားကြည့်လိုက်မယ်80လောက်ထားကြည့်လိုက်မယ်ဆိုတော့ဘယ်လောက်ပို့ပြီးတော့ smooth ဖြစ်သွားမလဲတစ်ချက်ကြည့်ကြည့်ရအောင်ပို့ပြီးတော့သူကညက်သွားတယ်ပေါ့နော်ပို့ပြီးတော့ညံ့ညောသွားတာကိုတွေ့ရလိမ့်မယ်ပေါ့နော်နောက်တစ်ဆင့်ကျွန်တော်ထပ်ပြီးတော့ပို့ပြီးအသေးစိတ်လုပ်ချင်သေးတယ်ဆိုရင်ဘာရှိလဲဆိုတော့အောက်မှာ advanced ဆိုတာလေးရှိတယ်နော် advanced လေးကိုဖွင့်လိုက်မယ် advanced အောက်မှာဘာရှိလဲဆိုတော့ detail analyze ဆိုတာလေးရှိတယ်အဲ့ဒါလေးကိုတော့အမှန်ချစ်ကလေးချစ်လိုက်မယ်ဆိုရင်ဒါပါလို့အစအနေပြန်ပြီးတော့ run ပါလိမ့်မယ်တော့ပို့ပြီးတော့တိကျတယ်ပို့ပြီးတော့ detail ကျတဲ့ stabilization stabilize ကိုသူကအလုပ်မှာဖြစ်ပါတယ်အဲ့တော့အချိန်ကလည်းနည်းနည်းခုနမူလပရမတ်တော့ပုံမှန် normal တဲ့စာရင်တော့ပို့ပြီးတော့ချိန်ယူတာကိုတွေ့ရပါလိမ့်မယ်အဲ့ဒီချိန်လေးခဏတော့ကျွန်တော်စောင့်ပေးရမယ်ပေါ့နော်ဒါပေမဲ့ပို့ပြီးတော့ detail ဖြစ်တဲ့ analyzing မျိုးကိုသူလုပ်မှာဖြစ်ပါတယ်ဟောဒီမှာဆိုစုပေါင်းတော့ frame ကတော့180ကျော် frame ကိုသူ run နေတာပေါ့182 frame ကိုသူ run နေတာသူ percentage လေးဘယ်လောက်ရောက်ပြီဆိုတာကိုပြတယ်ပေါ့နော်ဒီအားလုံးပြီးသွားပြီဆိုရင် stabilize လုပ်ပြီးတော့ကျွန်တော်ကြည့်လို့ရတယ်ပေါ့နော်ဒါဆိုရင်ခုနကလည်းဆိုင်တော့ပို့ပြီးတော့ smooth ဖြစ်သွားတာကိုတွေ့ရလိမ့်မယ်ပေါ့နော်ဒါတော်တော်လေးညံ့ညံ့ညောလေးဖြစ်သွားတယ်ပေါ့နော်ဒါကြည့်ဖို့ရုပ်တရက်ကြည့်မယ်ဆိုရင်ဒါလက်နဲ့ကန်ရိုက်ထားတယ်လို့မထင်ရဘူးเนาะသူတစ်ခုခုနဲ့ stabilize ဖြစ်နေတယ်လို့မျိုးဖြစ်နေတယ်ပေါ့နော်ရုပ်ထွက်က
ခုနလိုလှုပ်ခါမနေတော့ပို့ပြီးတိတာထင်ရှားအောင်လို့ပထမမူရင်းတော့ဘယ်လိုလှုပ်ခါတာလဲမူရင်းဗီဒီယိုကဒီမှာဘယ်လိုလှုပ်ခါလဲပြီးရင် stabilize ထည့်လိုက်တဲ့ခါကျရင်ဘယ်လို smooth ဖြစ်သွားလဲဆိုတာလေးကိုနော်စာဆုံးပြန်ကြည့်ကြည့်အောင်မူရင်းမှာဆိုတာတော်တော်လေးတုံခါနေတယ်ပေါ့နော်ဘယ်ငိမ့်လိုက်ညာငိမ့်လိုက်တွေဖြစ်နေတယ်ပေါ့ဟောဒီမှာကြတော့တော်တော်လေးကိုညံ့ညောသွားတယ်ငြိမ်သက်သွားတာကိုတွေ့ရတယ်ပေါ့နော်โอเคဒါဒီသဘောတရားလေးပါပေါ့နော်အဲ့ဒီသဘောတရားမျိုးပဲကျွန်တော်တို့ဒါ Adobe Premiere Pro မှာလောက်တာကိုပြပြီးသွားတော့ကျွန်တော် After Effects မှာလည်းကျွန်တော်ဒီတူတူပဲလုပ်လို့ရပါတယ် After Effects ကိုသွားပြီးကြည့်လိုက်ရအောင်ဒီတော့ After Effects ကိုသွားပြီးတော့ကြည့်လိုက်ရအောင် After Effects မှာဆိုရင်တော့အခုဒီဗီဒီယိုလေးပေါ့နော်အဲ့ဒီကိုကြည့်လိုက်မယ်ဆိုရင်အခုလိုမျိုးလှုပ်ခါနေပေါ့နော်โอเคဒီနားလေးကိုကျွန်တော်လုပ်မယ်ပေါ့နော်ဆိုကြပါစို့ကျွန်တော်5စက္ကန့်စာလောက်ပေါ့နော်5စက္ကန့်စာလောက်ဗီဒီယိုလေးကို stabilize လုပ်မယ်ဆိုရင်ဒါသူ့ကိုလည်းကျွန်တော်ရပါတယ်တို့ကျွန်တော်ဘာမှလုပ်ရမလဲဆိုတော့ဒီ effect ထဲကနေခုနလိုပဲကျွန်တော် distort ထဲမှာသွားရှာလို့လည်းရတယ်ပေါ့နော် effect ထဲကနေ distort ထဲမှာသွားရှာလို့လည်းရတယ်ကျွန်တော်ဒီကနေပဲကျွန်တော်ဒီစာနဲ့ပဲရိုက်ပြီးရှာလိုက်မယ် STAV ဆိုတာနဲ့အဲ့လောက်ရေးလိုက်တာနဲ့သူက stabilizer နဲ့ပတ်သက်တဲ့ဟာလေးရှိသလောက်ရလာရှိသလောက်ပေါ်ပြပါလိမ့်မယ်အဲ့ဒီထဲမှာကျွန်တော်နှစ်ခုပေါ့နော်ဒီမှာဆိုတော့အပေါ်ကဟာနဲ့တော့ color stabilizer နဲ့မဆိုင်ဘူးအောက်က wet stabilizer VFX ဆိုတာလေးကိုယူရမယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော် double click နှိပ်လိုက်မယ်ဆိုရင်သူကအရှိ select မှတ်ထားတဲ့ layer ပေါ့နော် video layer လေးက analyzing စလုပ်နေပါပြီပြီးရင်သူရဲ့ effect control ကလည်းခုန Premiere Pro မှာလိုပဲသူက run နေပြီပေါ့နော်တွေ့ရပါလိမ့်မယ်နောက်ဒီမှာတော့ဒီမှာစာပြီးတော့သူ run နေပြီပေါ့နော် run နေတဲ့အချိန်လေးကိုကျွန်တော်နည်းနည်းလေးစောင့်ပေးရမယ်ဒီမှာလည်းအဲ့လိုပဲခုနလိုပဲပေါ့ advanced တို့ပါတော့ကျွန်တော်သွားပြီးတော့သူ့ကို analyze လုပ်လို့ရပါတော့သူနည်းနည်းလေးပို့ပြီးတော့ detail လေးလုပ်ပေးမယ်ဆိုရင် detail လုပ်ပေးလိုက်ပေါ့နော် detail လေးကို manage ချစ်ပေးလိုက်ပေါ့နော်သူရဲ့ရာဂိုင်နှုန်းတွေကိုလည်းကျွန်တော်တို့မြင်လို့ရတာပေါ့နော်50နေတော့85လောက်ကျွန်တော်ထားလိုက်ပေါ့အဓိကကျွန်တော်ဒီမှာ setting လေးတွေကိုယ့်ကိုသူ run နေတဲ့အချိန်မှာ live ပြင်လဲသူကတော့ကိုပြင်တဲ့ပုံမှာပြန်ပြီးတော့ run မှာပဲပေါ့နော်ပြီးတော့အဲ့ဒါလေးတော့ကြည့်ရအောင်ဒါဆိုရင်ခုနကအများကြီးညံ့ညောသွားပြီပေါ့နော်အများကြီး smooth ဖြစ်သွားပြီခုနကတော့ဆိုရင်ရမ်းခါနေတာပေါ့နော်ကြည့်တဲ့သူအနေနဲ့ကတော့မူးတယ်ပေါ့နော်အဲ့တော့မူရင်းအနေနဲ့ကျွန်တော်တို့မူရင်းနဲ့ကျွန်တော်ခွဲပြီးကြည့်လို့ရအောင်လို့ခုနလို Premiere Pro ပဲလုပ်ကြည့်ရအောင်ဒါမူရင်းဗီဒီယိုကျွန်တော် web လေးကိုဖြောက်ထားလိုက်မယ်ပေါ့နော်ဒီအဲ့ဒီကိုကြည့်ရအောင်မူရင်းဗီဒီယိုမှာအခုလိုမျိုးလှုပ်ခါနေတယ်ပေါ့နော်ကင်မရာရိမ့်ခါနေတယ် stabilize ထည့်လိုက်တဲ့အခါကျတော့အခုလိုမျိုးလေး smooth ဖြစ်သွားတယ်ပေါ့နော်တတိတတာလေးကို smooth ဖြစ်သွားတာကိုတွေ့ရပါလိမ့်မယ်ဒီသဘောတရားလေးပါပဲပေါ့နော်အခုဆိုရင်ကျွန်တော် stabilize လုပ်ရတာဘယ်လောက်လွယ်ကူလို့ရှင်းလဲဆိုတော့အားလုံးနားလည်သဘောပေါက်လိမ့်မယ်လို့ယူဆပါတယ်နားမလည်တာရှိရင်လည်းကျွန်တော်တို့ဒီဗီဒီယိုရဲ့အောက်က comment လေးတွေမှာရေးပေးဖို့ဖိတ်ခေါ်ပါတယ်ကျွန်တော်တို့ဒီ Gambi Studio ကနေပြီးတော့မှ filmmaking နဲ့ပတ်သက်ပြီးတော့ပုံမှန်တည်တည်တိုက်တာလေးတွေကိုတင်ပေးလျက်ရှိနေတယ်ပေါ့နော်အဲ့ပုံမှာစိတ်ဝင်စားတဲ့သူတွေလေ့လာခြင်းတဲ့သူတွေကတော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ရသေးဘူးဆိုရင်လုပ်ထားပေးဖို့လည်းပြောချင်ပါတယ်ပြီးတော့ကျွန်တော်တို့ Gambi Studio ကနေပြီးတော့မှအခြားသောဝန်ဆောင်မှုလေးတွေကိုလည်းလက်ခံဆောင်ရွက်ပေးလျက်ရှိနေပါတယ်အဲဒီကတော့ဇလန်းဇညွန် directing ကနေစပြီးတော့ရိုက်ကူးရေးတွေနောက်ပြီးတော့ video editing visual effect နဲ့ motion graphic လုပ်ငန်းတွေအစားပါတော့အကုန်လုံးကိုလက်ခံဆောင်ရွက်ပေးလျက်ရှိနေပါတယ်အဲ့တော့လုပ်အပ်ချင်တဲ့သူတွေကတော့ဒီခုရေးထားတဲ့ဖုန်းနံပါတ်ကလေးတိုင်းဆက်သွယ်ပြီးတော့လုပ်အပ်နိုင်ပါတယ်ဗျာโอเคအဲ့တော့ဒီနေ့ဗီဒီယိုလေးကိုဒီလောက်နဲ့ပဲဆုံးသတ်လိုက်ပါမယ်နောက်လာမယ့်ဗီဒီယိုကျမှထပ်မံပြီးတော့ဆုံတွေ့ကြမယ်နော်